ဒီစီဒီတိုင်းစီဒီတိုင်းမှာတပြော့လေးလာကြရအာခြင်သိမ့်ရုပ်ထုတွေရှိရဲ့ရှင်မအဲ့ဒါဘုရားလက်ထက်မှာရောရှိလားဗျာမရှိပါဘူးဦးဇင်းတို့မြန်မာနိုင်ငံမှာပဲဒီဥစ္စာကပေါ်လာတာအဲ့ဒါကလည်းဒီလိုနဲ့တူပါတယ်သူတီဟပါဘူးဇလန်းကနေစနေပုံပေါ်ပါတယ်เนาะသူကသူ့အဖေကိုပြမခဲ့တဲ့အကုသိုလ်ကံကြောင့်သူကအဖေကိုတရိရတဲ့အနေနဲ့ကုသိုလ်ရပါလေဆိုပြီးတော့အဲ့လိုဘုရားရှိမခြင်သိမ့်ရုပ်ထုတဲ့တရိပေါ်လာပုံပေါ်တယ်အတီဟပါဘူးဇလန်းကစတယ်ထင်တာပဲเนาะဘုရားတက်ကမရှိပါဘူး။ဘာလို့ဆိုတော့တီဟိုခင်မှလည်းအခုတီဟိုနိုင်ငံတို့ဘာတို့မှလည်းဒီဘုရားရှိခိုးလို့ရှင်သေယုတ်တူရှိမှမရှိတာ။နော်။ရှင်အောင်သမိုင်းနေမှလည်းကြည်ရှိမှမရှိတာ။အဲ့တော့မြန်မာနိုင်ငံမှာမှဒီဥစ္စာပေါ်လာတာလေ။